ตะชินลีတွေကိုအတန်လေးအေးလေးနဲ့တီဆိုတတ်တဲ့အဆိုတော်ညွန်မြတ်သူကတော့အစင်ပြေမနေပါဘူးတချင်နဲ့ပြိတ္တတွေရှိကိုစတင်မိတ်ဆက်လာခဲ့ပြီး နောက်ထပ်ထွက်ရှိလာတဲ့နင်လန်းတွေ့ခဲ့ရင်တချင်ဟာဆိုရင်လေပြိတ္တရင်းနေထီရောက်အောင်အောင်မြင်ခဲ့တဲ့တချင်လေးဖြစ်ပါတယ်။နင်လန်းတွေ့ခဲ့ရင်တချင်ကတော့မြမနိုင်ငံကတစ်တော့အသုံးပြုသူလူငယ်တွေကြားမှာရှေးပန်းစားခဲ့ပြီးအမည်တချင်စာသားလေးမှရင်ပြိတ္တတွေစိတ်ဝင်စားခဲ့ကြတာဖြစ်ပါတယ်။စိတ်တဘောထားကောင်းပြီးလူတိုင်းအပေါ်ကူညီခြင်းစိတ်ရှိတဲ့ရွံမြတ်သူက တော်လန်ရေးကြီးမှလည်းပြည်သူတွေနဲ့အတူအမှန်တရားဘက်ကရက်တီပေးခဲ့သူလည်းဖြစ်ပါတယ်။သူမရဲ့တချင်တိုင်းဟာလည်းပရိသတ်တွေတိုင်းကအထူးနှစ်ချိုက်အားပေးနားဆင်နေကြတာလည်းဖြစ်ပါတယ်။ရွံမြတ်သူဟာစိတ်တဘောထားကောင်းပြီးလူတိုင်းပေါ်မှာလည်းကူညီခြင်းစိတ်ရှိတာကြောင့်အားလုံးကချစ်ခင်နေကြတဲ့အဆိုတော်မလေးတယောက်ဖြစ်ပါတယ်။အဆိုတော်ရွံမြတ်သူကတော့သူမချင်ရတဲ့သူနဲ့ဆေးဆက်လိုက်ပြီးဖြစ်ကြော
go to be. Pretam ya apawe. To my air, the mace with ya along. To my air, sis up where to air. When ya go, you nigger jar up here be. To my ninele, a lump your shrinky head up here barre. Pretam to any negale. To my go, chicken the motare and mutane. Dress on daughter at to air. A long one young nigger up here barre. Shumya to the out. ချစ်ရတဲ့ချစ်သူနဲ့တက်ဆုံးတိုင်လက်တွဲနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်။စိတ်ဝင်စားဖွယ်သတင်းအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့ Channel 2ကို Subscribe လုပ်ပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်။